တချို့ဆိုဝေဘာနာတွေရှိတယ်ဟိုပါမစ်တွေပေးတယ်ဟိုခါတွေပေးတယ်နောက်တချို့တွေမှာလည်းဒီခေါင်းဆောင်ပိုင်းမှာတိတ်ချမ်းတာလေလက်အောင်ငယ်သားကတော့တိတ်ချင်းရဲ့လေဒါတွေလည်းကြားနေရတာအဲ့မှာကျွန်တော်တို့ကိုကျိုးစီးပွားဆိုတာပါတော့ကိုကျိုးစီးပွားအနေနဲ့အများအတိတ်နဲ့ပုံမှန်မူတည်ပြီးတော့ဒီ conflict ကကြာတတ်တယ်ပဋိပက္ခကကြီးတတ်တယ်ဒါတွေကိုစဉ်းစားလိုက်လို့ရှိရင်အစိုးရအနေနဲ့ရောဒါနိုင်ငံတကာမှာပုံရိပ်ကောင်းတစ်ခုဖြစ်အောင်စူးစမ်းတိစောက်နေတဲ့အစိုးရလည်းငြိမ်းချမ်းရေးလိုလားမယ်လို့ထင်တယ်တိုင်းရင်းသားလက်နက်တကိုင်ဖွဲ့စည်းတွေလည်းငြိမ်းချမ်းရေးကိုလိုလားမယ်လို့ယုံကြည်တယ်တစ်ဖွဲ့နဲ့တစ်ဖွဲ့ကြားမှာ hidden agenda မထားဘဲနဲ့လက်အားလုံးပြပြီးတော့တယောက်နဲ့တယောက်နဲ့ဆွေးနွေးညှိနှိုင်းကြလို့ရှိရင်အဆင်ပြေမယ်လို့ထင်တယ်လူတွေကတော့ဟိုဘယ်လိုခေါ်မလဲဟိုတစ်ကြိမ်မှပြီးတော့မလားတစ်ကြိမ်မှပြီးတော့မလားမြင်တယ်တချို့ကလည်းအဲ့ဒီအပေါ်မှာဟိုအမြောက်ဆိုတာနှေးတယ်လို့ထင်တာပေါ့နော်တို့ပေမဲ့လည်းတကယ်တမ်းလက်တွေ့လုံနေတဲ့လူတွေမှလည်းသူတို့ကိုကြိုက်ပြည့်ရှင်းတဲ့အရာတွေပြဿနာတွေရှိနေလိမ့်မယ်ထင်တယ်ဆယ်စုနှစ်၅၆ခုရှိလာတဲ့ပြဿနာအခုလို့အတိုက်ဟိုအပြစ်ရက်ပြီးတော့ဆွေးနွေးတာပဲဟိုအခြေအနေတစ်ခုတိုးတက်မှုတစ်ခုလို့ပြောနိုင်တယ်အဲ့ဒီဟာအမြဲတမ်းပြည့်ရက်ဖို့အတွက်နိုင်ငံရေးဟိုရလက်တစ်ခုထွက်ဖို့အတွက်ကတော့ချိန်တော့ယူရလိမ့်မယ်ဒါပေမဲ့တကယ်တမ်းဟိုအကျိုးစီးပွားတွေကိုကိုယ်ဖွဲ့စည်းရဲ့အကျိုးစီးပွားထက်အများရဲ့အကျိုးစီးပွားလူတွေရဲ့အကျိုးစီးပွားကြီးဖို့ကတော့အရေးကြီးတယ်လို့ထင်တယ်ဒါအပြင်းအမြင်နဲ့လူပြောင်းနေတယ်ပေါ့နော်ထဲကလူတွေမှလည်းသူတို့အခက်ခဲတွေတော့ရှိကောင်းရှိနေလိမ့်မယ်ဒီ process ကတော့ဟလာအစိုးရဘက်ကလည်းပြောနေတာပြီးခဲ့တဲ့နှစ်ထဲအောင်ပဲဒါပေမဲ့နိုင်ငံလုံးဆိုင်ရာဒီကရစဲလက်မထုံးပဲဆိုတော့ဒါပေမဲ့ဥရိလည်းပဲရွှေ့နေပါတယ်ဆိုတော့အဲ့မဲ့အစိုးရလူပြောပြီးတော့မလုပ်နိုင်တဲ့အတွက်အစိုးရအပြစ်တင်တာတော့မဟုတ်ဘူးဒီဒီကိစ္စရရလည်းအရင်အောင်ကြည့်ပါတော့အဓိကဖွဲ့စည်းရေးအကောင်ကဘလောက်ထိစစ်စစ်မှန်မှန်နဲ့ညီညီအောင်ဖြစ်စေချင်တယ်ပေါ့ဒီကြားထဲမှာပဲအခွင့်အရေးသမားတွေလည်းရှိနေတယ်အခွင့်အရေးသမားတွေကနေရာထဲမှာရှိနေတယ်နေရာထဲမှာဆိုတော့မီဒီယာထဲမှာလည်းရှိနေတယ်စူပါထဲမှာလည်းရှိနေတယ်ဒီညီညီရေးကိုပေါ်ဆောင်နေတဲ့ဟလာဂျာနီကန်ဖွဲ့စည်းတယ်မှာလည်းရှိနေတယ်အတိုင်းအတာဖွဲ့စည်းတယ်မှာလည်းရှိနေတယ်ဆိုတော့အဲ့လိုဟာတွေကိုတော့ကျွန်တော်တကယ်ဖက်ဖက်ကအများကြီးတည်ထားတယ်အချို့ဆိုလှုပ်ရှားရတယ်ရှိနေတယ်သူကနောက်ပြီးပြောကြတာအဲ့လိုပြောလဲဆိုတော့ဒေါ်လာရေးအတွင်းရှိပါတယ်ဒေါ်လာရေးအတွင်းရှိစားရင်အတင်းရှိပါဆိုတော့ဘောကောင်းတဲ့ဘောပြောတာမဟုတ်ဘူးဒေါ်လာရေးအတွင်းရှိရင်ပို့ပြီးတော့လှုပ်ရှားလို့ရတယ်ဒီပေါ်တယ်ဒီလိုပဲဒီငြိမ်းချမ်းရေး process ကလည်းပဲအတွင်းရှိပါဆိုတော့မရဘူးအင်ဂျင်နီယာ process ကငင်းငင်းရဖို့လို့ဒါပေမဲ့တကယ်အောက်ချိန်မှာခံနေရတယ်အများကြီးဆိုတော့အင်ဂျင်နီယာ process နဲ့ material လို့မယ်အဲ့ဘလောက်ဒီအားလုံးပေါင်းလို့မလဲအဲပြတော့ပြီးမလဲပေါ့ဒါပေမဲ့ကျွန်တော်ပြောတာတွေ့ပါတယ်ဒါပေမဲ့ဒီနိုင်ငံမှာဆိုအင်ဂျင်နီယာ process ကတော့ခါကြရင်နှစ်တည်းအများကြီးနဲ့ချိန်ပြီးကြာတာဆို